Minglava Khonumthung Radio season and a juice like party Khonumthung Radio nation that in a good insert pizoma pipare. The insert pime the Nigaro Chimpine down by Matu P. Chesai, Kalayade, Lazega, Bumut and I wing, oh, see them to pick a shilling gavare. Myama Kumpi seat in twin Murigo, India Myama Nesa, Mizoram, Motoyan, then to cook a big pen, dam yet tavare. စကိုင်းတိုင်းကလေးမျိုးပြည်သူစေယုံဖွင့်လှစ်နိုင်ခဲ့ပြီဖြစ်ပြီးတော့ဆန်ငါးရက်အတွင်းလူနာအယောက်300ကျော်ကုသပေးနိုင်ခဲ့ပါတယ်။တပူးမြို့တရားရုံးအဝင်းအတွင်းပုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်။ကံကောင်းမြို့နယ်မှာရှိတဲ့စစ်ရှောင်1500ကျော်အတွက်အရေးပေါ်အကူအညီလိုအပ်နေပါတယ်။စတဲ့တဲ့တင်တွေကိုတင်ဆက်ပေးသွားပါမယ်။ ခုဆုံးတင်ဆက်ပေးမယ့်သတင်းကတော့မတူပီမြို့ခြေဆိုင်ခလာရတဲ့ကလေးစေကဗိုလ်မှူးတန်နိုင်ဝင်းကိုဇူလိုင်15ရက်နေ့ကတုတ်တင်ရှင်းလင်းနိုင်ခဲ့တယ်လို့စီဒီအက်မတူပီတပ်ဖွဲ့ကထုတ်ပြန်လိုက်ပါတယ်။ဗိုလ်မှူးတန်နိုင်ဝင်းဟာမတူပီမြို့ခြေဆိုင်စစ်ဗျူဟာထောက်လှမ်းရေးတူဖြစ်ပြီးတော့တပ်တွင်ကစီဒီအမ်ပြုလုပ်လူတွေနဲ့မတူပီမြို့နယ်အတွင်းကပြည်သူ့ကာကွယ်တပ်ဖွဲ့ရဲ
the following Konau, Tapia Kangaya Viro, Liu Ha, Tantu, and Jincha Kangaya Vare. Dabi, Jola, Nasa, Naya Niale, Matubi Mio Mashire, Mutumi to O Gorang Goja, Tapia Kepulu, Le Piet Delo, Sija Matubi at Hopian Tavare. A Kulashi Chamaro, Bumuta Nai went that kind of never the Biro Second Si Baga, a Pime Pidu, Chaugo, Pansi Tarelo, Le Diavare. Now, the ring are all chimpine recorder mute magnet. India, my man is a condo yet the same. Mizoram Pineo, we are may, my mapaga gompiasi, ah, longo. Jampine Kai, Motoyam ya thing are July to dia bagane sabi roma papian, damn yet tarelo diabare. Mizoram Pine drink, we are la, my ma gompiasi rega. Gondi jout a cool rego where they are moving piscine at the hammer Mizoram suyaga, papian tassi repo, Jampine Kai. မတော်ရင်များတင်ကမချင်တဲ့အတွက်ခုလိုနေစကတဲ့စင်ဝင်လာမဲ့မြန်မာကုန်ပစ္စည်းအလုံးကိုဇူလိုင်27ရက်နေ့အစပြီးပိတ်ပြန်တားမြစ်လိုက်တာပါအိန္ဒိယမြန်မာနေစကုန်သွေးချင်းပြည်နယ်ရီကော်ဒါမြို့ကတအူးကဘာမှတင်ပို့လို့မရဘူးဘယ်ကုန်ပစ္စည်းမဆိုတရက်တီကွန်ရက်ကစပါမှတယ်လို့မရဘူးခီးဆောင်အိပ်ပါကုန်စစ်တယ်ကုန်စင်းပါမကြံအောင်ကုန်ပိတ်တော့အတော်လေးဒုက္ခရောက်နေရတယ်လို့ပြောပါလေ အိန္ဒိယမြန်မာနယ်စပ်ကတဆင်မီဇိုရမ်ပြည်နယ်ကိုဝင်ရောက်တဲ့ကုန်ပစ္စည်းအားလုံးနေပါဟာတရားဝင်နီးလန်းနဲ့ဝင်ရောက်လာတာမဟုတ်ပဲနဲ့အဲ့ဒီကုန်ပစ္စည်းတွေနဲ့ကုန်သီးကြောက်ကိုပဲဖန်ဆီးအရေးယူမှုပြုလုပ်ခြင်းအားတရားမျှတမှုမရှိတဲ့အပြင်ဂျန်ဖိုင်းခိုင်အတွင်းမှာရှိတဲ့ပြည်သူတွေကိုခွဲခြားပြီးနေမှုတစ်ခုဖြစ်နေတယ်လို့ဂျန်ဖိုင်းခိုင်ကမတော်ရင်များတင်ကဆိုပ
ဒီနေ့ကျွန်တော်တို့ရဲ့အနေနဲ့ကျွန်တော်တို့ရဲ့ဒီနေ့ကျွန်တော်တို့ရဲ့အနေနဲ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 ့ကျွန်တ
Sekarang kalim yo ne, dani ama kalim yo bido seungo pun le nange barai seung pun biro sengaya tuin luna bang tungya na uti kuta pina inge re lule people health care network kaliga topian thawa ne. Ai seung ma pian ba luna thana tuin luna thana tapwa miya thana ne ye bo kwesi kano ko amiza pun le thara ba. Ta pian bido ye bo re sebisham bido re ne.Data dan ini dua kami jemai Samsung hulungan itu sendiri jaga akun tepat sama pin dia lalu suara. Suara kali biru siungu. Pikir jangan ada yang ni yang sengaja ni ti pinbal luna. Naya kena satu u atau luna cawu. Kali mipa pira pawai susu pang tahu yang nak u kita pinai kebare. Mungkin nyuwe suya jemai unyitana ne kakui unyitana raya lanyamune. People healthcare network kali kau sambiro.
tactical combat casualty care basic training duty တင်းနကအောင်မြင်စွာဖွင့်လှစ်တင်ကြားပေးနိုင်ခဲ့ပါသေးတယ်နောက်တရင်ကတော့အိန္ဒိယမြန်မာနယ်စပ်စကိုင်းတိုင်းတမူမျိုးစန္ဒကူရပ်ကွက်မှာရှိတဲ့တရားရုံကိုဇူလိုင်လ16ရက်နေ့မနက်ကပုံပေါက်ခွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေဆီကသိရပါတယ်ပုံပေါက်ခွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးတမူဒေသခံတဦးကမနက်ပိုင်း17နာရီဝန်းကျင်လောက်မှာအတန်းကြားလိုက်ရတာတရားရုံတွင်ပောက်ခွဲမှုဖြစ်သွားခဲ့တာအဆောက်အဦတချို့ထိခိုက်ပျက်စီးနိုင်ပေမဲ့အသေးချာတော့မသိရသေးဘူးရုံဝင်တွင်ကဝန်ထမ်းတွေတော့ထိခိုက်မှုမရှိခဲ့ဘူးလို့ပြောပါတယ်ဒီနေ့မနက်ပိုင်းကတမူးမြို့နယ်တွင်မှာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေလည်းပြင်းထန်စွာဖြစ်ပွားနေပြီးတော့တိုက်ပွဲတွင်ထိခိုက်ကြဆုံးမှုချီနေကိုတော့မသိရသေးပါဘူးလက်တလုံးမှာတော့တမူးမြို့နယ်တွင်မှာစီးရဲတင်းမာနေတာကြောင့်ဒေသခံတွေအနေနဲ့စစ်ကောင်စီတပ်တွေနဲ့ဘေးလွတ်ရာဒေသတွေမှာနေထိုင်ကြဖို့ကိုလည်းတမူး PDF ကအသိပေးထားပါတယ်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မကွေတိုင်းကံကောမြို့နယ်မှာကြေးရွာ၄ရွာကစစ်ပေးချောင်းပြည်သူ1500ကျော်အတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ PDF ကံကောတောင်ပိုင်းတပ်ဖွဲ့ကနေသိရပါတယ်။ကံကောမြို့နယ်ပန်းနံရင်မာနဲ့စံပေရွာတွေကိုဇူလိုင်လ15ရက်မနေ့ကစစ်ကောင်စီဘက်ကအင်အား100လောက်နဲ့စစ်ကြောင်းထိုးလာတဲ့အတွက်ကြောင့်ကြေးရွာ၄ရွာကဒေသခံပြည်သူ1500ကျော်ဟာပေးလို့ရအောင်ထွက်ပြေးခဲ့ရပါတယ်။ PDF ကံကောတောင်ပိုင်းတပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံကိုတိုးဤကအဲ့ဒီစစ်ပေးချောင်းပြည်သူတွေကိုကျွန်တော်တို့တပ်ဖွဲ့တွေကဘေးကင်းတဲ့နေရာတွေကိုပို့ဆောင်ပေးထားပြီးနေရာထိုင်ခင်းတွေစီစဉ်ပေးထားတယ်ဆန္ဒရေးခါတွေနဲ့ကျန်းမာရေးစောင့်ရှောက်မှုတွေပြုလုပ်ပေးထားပါတယ်လို့ပြောပါတယ်စစ်ကောင်စီစစ်ကြောင်းကမြေသားဘက်ကနေဒီလင်းမြို့နယ်ဘက်ကိုဂျွန်လ19ရက်နေ့မှာစစ်ကြောင်းထိုးပြီးပြန်ဆုတ်လာတာဖြစ်ပါတယ်အဆိုပါကြေးရွာတွေမှာပထမကြိမ်စစ်ကြောင်းထိုးတဲ့အခါမှာလဲကြေးရွာဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ရဖို့ပါတယ်ရင်းမှာကျွာသားတယောက်ကစစ်သားတွေကစစ်ကြောင်းထုတ်လာလို့တရင်ကြိုရတာကြောင့်ကျွန်တော်တို့ဒေသခံတွေအားလုံးပြေးလွတ်ရအောင်တပြေးတင်းရှောင်လာခဲ့ရတာပါပထမချင်းစစ်ကြောင်းတွေကလည်းရွာထဲကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်ဝင်ရောက်ပြီးနေမှာကြံခဲ့တဲ့လက်ဝတ်ရတနာတွေနဲ့ငွေကြေးတွေကိုစစ်ကောင်စီတပ်သားတွေကမတရားခိုးယူတာတွေပြုလုပ်ခဲ့ကြသလိုပြည်သူတွေကိုလည်းဖမ်းဆီးနှိပ်စက်တာတွေပြုလုပ်ခဲ့ကြတယ်လို့ပြောပါတယ်ဂျွန်လ19ရက်ကလည်းစစ်ကောင်စီတပ်တွေကရင်းမရွာထဲကိုဝင်ပြီးတော့နေတလုံးကိုမိချွတ်ဖျက်ဆီးခဲ့ပါသေးတယ်အဲ့ဒီကနေစင်ပုံရွာတွေကိုဝင်မှွေပြီးကြောင်းထိုင်စီရတို့တနက်ထောက်ပြီးဖေယားထပနာနဲ့ငွေကြီးတွေကိုလူယူသွားပါတယ်ပြည်သူတွေကိုလည်းပုံကြီးကြောင်းဝင်းထဲမှာဝင်ရမှောက်ခိုင်းပြီးဆွဲကျိုးငကတ်လက်စွပ်လက်ကောက်လက်ကင်ဖုန်းအက်ဆက်ဆိုက်ကယ်တစ်စီးနဲ့ Honda Click ဆိုက်ကယ်တစ်စီးကိုလည်းလူယူသွားတယ်လို့ဆိုပါတယ်ကြေးရွာလေးရွာကစစ်ပေးဆောင်ပြည်သူတွေအတွက်အဝတ်အထည်ဈေးဝအမိုးကနဲ့စန္ဒရီခါတွေအရေးပေါ်အကူအညီလိုအပ်နေလို့ပြည်တွင်းပြည်ပအလှရှင်တွေနဲ့PDF ကံကောတောင်ပိုင်းတပ်ဖွဲ့ကနေတဆင်တနင်္သာရလှူဒန်းပေးကြပုဂ္ဂိုလ်လဲကုညီတောင်းခံထားပါတယ်နာတော်ရဆင်ငယ်ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခွန်နုတမရေဒီယိုစီစဉ်ကနေဒီမှာပဲနှုတ်ဆက်သားလိုက်ပါတယ်အားလုံးကိုကိုယ်စိတ်နှပြရွှင်လန်းချမ်းမြေကြပါစေ